Medha-nita-gara-loke-dhamma-bhadu-dukhangara Medha-ti-dala-randhi-dukham-duk-buddhi-dhavasa Loke-dha-dava-lili-gomi-pola-loke-dha-gava-dvenai Medha-nita-gara-medha-ilu-bhe-bhyu-bha-veng-we-la-mi-nyi-di Tama-ta-ta-va-ta-dwe-im-ya-se-va-ta-ye-shunga-kam-man-swa Dukhangara-du-le-wanta-ngale-shwe-byo-na-lo-se-wa-lang-la-ya-khu-chan-ta-go-byo-la-ya Bha-du-ya-le-gin-we-bhi-le-ma-kha-a-i-ya-va-shum-ya-ta-ye-thum-ba-ba-se-ta-di Medha-di-dala-randhi-hi, medha-bhu-e-le-ya-a-i-da-sang-di-yang-va-do-bhya Medha-di-dala-randhi-hi, medha-bhu-e-le-ya-a-i-da-sang-di-yang-va-do-di Puddhi-da-bhong-bong-lu-an-tang-mwang-ma-la-ti-dwe-a-gong-da Asa-gapa-khi-bhu-e-bhi-bhi-na-i-di-ne-mya-swa-ba-da-va-do-di Dukhandu-gu-se-i-ga-bhi-yang-kwa-yue-wan-ta-ta-kwa-chan-ta-ja-pa-se-gong-ta-di Alam-ta-ti-ya-chikhen-tura-se-miya Tau-se-ra-pa-ya-se-miya-na-na-na-ta-sa-cha-va-la-na-si-ja-gong-ta-na-ta-ta-ta-wa-dui เบี้ยงกะเต็งกินเงินจะเสบ่เสียกะเต็งกินเงินจะเสบ่นะลุเสกว่าเอชัญจะเสบ่เมตตาตะด้วยปลุจะเอาอารมณ์เมตตาผู้สาไว้เคลื่อนด้วยบ่อยน้อซุเปิ่ดะนอกกะไล่ปี้ดอกตะคอกสิติญีติญูที่สอไล่จะปี้ดะคามาอารมณ์ต้องกอกสิเมตตาปูจะอามะโกเสยนะพยา เมยังกวาเมยังกวาชันตาจะบาสิ Medha-nalong Kositong Shwembyong-javase Dodha-man, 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 Dod
န္တိနှလုံးအစဉ်သုံးရှင်ပြုံးကြပါစေသွံဘုရားသွံကဘာလွံငြိမ်းချမ်းကြပါစေအမင်းစုသက္ကလောကေသူဖုံလောဟောတုသဗ္ဗရာမေတ္တာပုဗ္ဗသုခန္တေနသုခံတုဝါသိတာပဇာလောကေသတ္တဝါလီလီကုမိပောလံလောကတကဘာတွဲ၌မေတ္တာမင်းစုသက္ကောမေတ္တာတိဟုသောမင်းစုသက္ကနာပံပင်ကြီးသည်သဗ္ဗရာနိနိညညခသိန်းသောကာလတိုင်းမှသူဖုံလခန္ဓာခိုင်ချိုင်းလိုင်းစွာပွင့်သည်ဟောတုမောချမသည်ဖြစ်ပါစေတည်းမေတ္တာပုဗ္ဗသူကံဒေနမေတ္တာတိဟုသောမင်းစုသက္ကနာပံဤယနံဖြင့်ဝသိတထုံအမွန်အကုံသောပဇာလူယောနပသတ္တဝါတို့သည်သဗ္ဗဒာနိနိညာညာကသိန်းသောကာလအတိုင်းမှာဒုက္ခံတုကိုစိတ်နှဖြာလိုအိဋ္ဌာဖြင့်ပြီကကျွဲဝချမ်းသာတော်မူကြပါစေကုန်သတည်1363ခုနှစ်တဘောရလာပြီကျော်13 14ရက်ညာကြံကာလ9နာရီမိနစ်30အချိန်ကစတဲ့လို့ရန်ကုန်တိုင်းစမ်းချောင်းမြို့နဲ့ဟုတ်လားမှန်ပါပါဗျာစမ်းချောင်းမြို့နဲ့အောင်ချမ်းသာရက်ခွက်သီရိမင်္ဂလာလန်းကံမြင့်ချောင်းတိုင်းမှာဆင်ခြင်းပါတဲ့ကံမြင့်ချောင်းတိုင်းမှာကံမြင့်ဓမ္မဒုဒ္ဓအဖွဲ့ကစေရင်ကျင်းပါတဲ့ဓမ္မသဘင်ကိုယခုခါမေတ္တာအသီးသမေတ္တာပဌနာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲအခင်ရောက်ရှိလာကြသောတရားချစ်ခင်သူတော်စင်ပေါင်းတို့နှင့်ငကွ30တဘုံအယ10မျက်နှာအနန္တစัจ java လာမှာရှိကြကုန်သောအနန္တတ္တဝါတွေဘေးရန်ခတ်သိမ်းကင်းကျင်းကြပါစေဆရာခတ်သိမ်းကင်းကျင်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေကိုစိတ်နှပါချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့မေတ္တာဓာတ်တွေဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီ။ကံမြင့်ဓမ္မသဘင်လို့ဆိုတဲ့အတိုင်ဘုန်းကြီးတို့ရဲ့သီရကူလောကမြတ်နဲ့ပတ်သက်လို့တော့ကံမြင့်ကမနစ်တဲ့ကမနစ်ကလှုပ်ထားတဲ့ကောင်းမှုတွေထက်ဒီကနေ့လှုပ်တဲ့ကောင်းမှုတွေကပိုပြီးတော့မြင့်သွားလာတဲ့နှစ်ကတော့ဘုန်းကြီးတို့သီရိကုစီမံကိန်းကဗ္ဗဗုဒ္ဓတက္ကသိုလ်အထက်ကျောင်းဆောင်မှာတဆောင်စာကျပ်သိန်း20တင်တယ်နော်အေးဒီနှစ်ကျတော့အတ္တမဇောတိကမဟာသိန်းတော်ကြီးနဲ့တန်တိမဟာဘောနဲ့တပင်ခမဆောင်ကြီးတဲ့မှာတဥသောကောင်းမှုရှင်ကကျပ်သိန်း100နဲ့တခြားအလူတွေအောင်လဲလို့ရှိရင်ဘုန်းကြီးတို့ခမ်းမနဲ့150လောက်ရှိမလားမသိဘူးနော်182ဆိုတော့ကံကတခါတိတ်မြင့်သွားတော့ဟုတ်လားအဲဒါကြောင့်ကံထူးမြင့်သွားတဲ့ကံမြင့်တရားဝင်အခက်လာကြတဲ့တရားချစ်ခင်သူတော်ရှင်များဒီကနေ့ဘုန်းကြီးတို့ဟောနေတဲ့ဓမ္မအစီအစဉ်မှာဟောအတန်သွင်းတဲ့
ဌာနတွေဟိုစတူဒီယိုတွေဘာတွေကပြောတဲ့စကားလုံးတွေပြောရင်တော့ဗာလဲဓမ္မစီးရီးပေါ့အဲ့ဒီဓမ္မအစည်းအဝေးမှာဘုန်းကြီးတို့ကသီရီကျင်းတို့ဘွေရအလွန်ကောင်းတဲ့သီရီများကိုဘိက္ခုနီသီရီတို့အကြောင်းကိုရွေးပြီးတော့ပြောနေတဲ့အစည်းအဝေးဖြစ်ပါအဲ့တော့သီရီတွေကိုဟောတာဘုန်းကြီးတို့ရန်ကုန်ရှင်မြို့တော်မှာယခုနှစ်ပေါ့လေဆောင်းရသည်မှာအဲဒီကနေ့အပါဝင်ဆလို့ရှိရင်ဒေဒီ3ပါးပဲပြီးအောင်မှာပါပရမဟောတာရကဘုန်းကြီးတို့ဝဇိရာဒေဒီစိတ်ဒေဒီဆိုပြီးတော့ဝဇိရာဒေဒီရဲ့မနက်နဲ့ဆွေးနွေးကံနောက်တစ်ခုကတော့သေလာဒေဒီဟောမာကန္တယုံစတော်ကြီးပြောသလိုပေါ့ကြောက်သေးတိုင်နဲ့မယိုင်လေသောခိုင်မြဲတိမသမာဓိဓာတ်ကို၎င်းလို့ဒီလေပရိဒါယနရောသဗ္ဗညောစိတ်တံပြဉ္စဆဘာဝယံဂါတာပုဂ္ဂိုလ်ဘာသာပြန်တဲ့အခါမှာငန္ဓာယုံဆိုကစိတ်တင်ဆအာယုံအမြာလှုပ်လေညာလေကြောက်သေးတိုင်နဲ့မယိုင်လေသောခိုင်မြဲတိမသမာဓိဓာတ်ကို၎င်းစိတ်ဓာတ်ရဲ့ကြန့်ခိုင်မောကိုကြောက်ထဲမှာစိုက်ထားတဲ့ကြောက်တိုင်းလိုပဲလို့သမာဓိကိုဒီလိုအဲဘာသာပြန်တဲ့မာခန္ဓာကိုဆိုရအဲ့တော့သီလာထီရီဟာအဲ့ဒီကြောက်သေးတိုင်းနဲ့မယိုင်လဲသို့ခိုင်မြဲတိမှသမာဓိဓာတ်ပိုင်ရှင်ပေါ့သီလာထီရီကြောက်နဲ့တူတဲ့သမာဓိပိုင်ရှင်ထီရီကြောက်အဲ့ဒါလည်းပဲဘုန်းကြီးတို့ဟောတာပြီးပြီအသံနဲ့ကြကြသွားနောက်တခါဘုန်းကြီးတော်ရှင်သာရိပုတ္တရာရဲ့နမလေး3ယောက်ထဲကစာလာဥပစာလာသီသူပစာလာလို့နမလေး3ယောက်ကိုဘုန်းကြီးတို့ရွေးပြီးတော့ပြောတဲ့အခါမှာလည်းပဲစာလာဓိရီအကြောင်းကိုဘုန်းကြီးတို့ပြောတာပြီးပြီဟောတာပြီးပြီဒီကနေ့ကံမြင့်မှာတော့ဘာရောက်လာလဲလို့ဆိုတော့နမအလတ်ဥပစာလာသီရီတဲ့ဒီကနေ့ဘုန်းကြီးတို့မှတ်သားဖို့ပါပါလေဥပစာလာနော်သာရိပုတ္တမထေရကြီးကအကြီးဆုံးသူ့မှာညီ3ယောက်ရှိတယ်စုံဒရဲ့ဥပသေနရဲ့ရေဝဒရဲ့ညီကလေး3ယောက်နမ3ယောက်ရှိသေးတယ်စာလာဥပစာလာသီသူပစာလာရသရီဘုဒ္ဓါကငယ်နာမည်ဥပဒိသဆိုပြီးတော့ညီကောင်မောင်နှမ9ယောက်မှာအကြီးဆုံးကရှင်သာရိပုတ္အဖေကရှင်သာရိဘုဒ္ဓါရဲ့အဖေဘလူလဲလို့ဟောဒီဘုန်းကြီးတို့ပရိသတ်ကိုနည်းနည်းမေးကြည့်ကြတယ်ရှင်သာရိဘုဒ္ဓါရဲ့အမေတော့သိတယ်လို့တော်တော်များများရှိမယ်ထင်တယ်။ဒါကြောင့်လဲလို့ဆိုတော့ရှင်သာရိဘုဒ္ဓါပရိနိဗ္ဗာန်ဆံဃာနီးတော့အမေသွားပြီးတော့ကျေးဇူးဆက်တရားဟောတော့အမေသောတာပန်တည်သွားရှင်သာရိဘုဒ္ဓါရဲ့နာမည်ကိုကဒါအမေနာမည်နဲ့ပေါင်းပြီးခေါ်ထားတာဗုဒ္ဓပုတ္တရဆိုတာကပါပဲသာရီဆိုတဲ့အမျိုးသမီးကြီးရဲ့သံမို့လို့သာရီပုတ္တဒီလိုခေါ်တာအဲ့တော့သူ့အမေကအလွန်ရုပ်ချိုးတဲ့လက္ခဏာရှိတယ်ရှေ့ကယူပတစ်လုံးပါသေးတယ်ယူပသာရီဒီလိုခေါ်ပါတယ်အနှစ်ကြကြတော်တော်တတ်တတ်ရရကြည်ကြည်လေးလေးဇောမောလပါတဲ့ပုံနမဖြစ်မယ်ယူပသာရီရုပ်ချိုးတယ်အဲဒီယူပသာရိရဲ့သံဖြစ်တဲ့အတွက်ကြောင့်ယူပသာရိဗုဒ္ဓလို့ဒီလိုရှင်လျားအောင်မခေါ်ဘဲနဲ့ယူပကိုပြုတ်ထားပြီးတော့သာရိဗုဒ္ဓသာရိပုံနေမရဲ့သာဒါခေါ်ကြတာအမေနဲ့ဘေကပေးထားတဲ့နာမည်ကတော့ဒါမဟုတ်ဘူးဥပဒိတာတဲ့နေနာမည်ကမတွင်မဲနဲ့နောက်မှဝရိယခေါ်တဲ့နာမည်တွင်သွားအဲ့တော့သာရိယူပသာရိဆိုပြီးတော့အမေနာမည်ကိုသိပြီဆိုလို့ရှိကာမင်းပရိသတ်ကဟဲ့လားအဖေနာမည်ဘယ်လိုလဲလို့သိကျင်လိုက်မှာသ
ติเจียนเปาะอภิธรรมะบดุแลบุญญะเปเปลี่ยนเมบาเลยอกังตะกั่วเสียอภิธรรมะวิงกันตะเวดาจีดูได้แลวิงกันตะบยามนะหรอล่ะวิงกันตะปุณณะ เอออเมฆะเลเปปุณณะอภิเลเปปุณณะสาโลပြောရင်ဗျမနမျိုးတွေဘုရားရဲ့လက်ရညာပညာဣရတေယပထမဧကသာဝကမထေကြီးဟာအကြီးဆုံးပုံနှံမျိုးတัจ္ချမျိုးသံဃီမျိုးမဟုတ်လဝဲရမောကလံအရှင်မောကလံသူလည်းမောကလီပုံလေးပါးရဲ့သားမဟုတ်လို့မောကလီပုဒ္ဒ အဲ့ဒါမောကလံအဲ့ဒီမောကလံနာဆိုတဲ့မထေကြီးသူ့ငယ်နာမယ်ကလည်းဓမ္မဟုတ်ကောလိတငယ်နာမယ်မတွင်မဲနဲ့အမိနာမယ်လားတွင်တယ်သူလည်းပဲတမျိုးပုံနှံမျိုးတွေဇက်မြင့်ပညာတတ်ပျက်စီးပေါ်ရုပ်ချုပ်ဥစ္စာလေးရှိပညာလေးတတ်တဲ့ပုံနှံမျိုးတွေတဲ့တက်တန်းကြတဲ့ပုဂ္ဂိုလ်တွေအဲ့တော့ဘုရားရှင်ရဲ့သာသနာမှာဇတ်စနစ်မရှိဘူးဆိုတာသိရှင်းသွား ဘာစနစ်ဇက်ကိုဥစ္စာမပေးဘဲနဲ့ပါဠိလိုပြောရင်ဇာတိဝါဒကိုသာသနာတော်မှာရှေ့ရမ်းမထားဘဲနဲ့သာသနာတော်ကဘာဝါဒလဲဆိုရင်ဝိဇ္ဇာစရဏဝါဒဘာနဲ့ပါလဲဝိဇ္ဇာစရဏဆိုတာအကျင့်နဲ့အသည့်ဒီပဒါနအဲဒါကြောင့်ငါမျိုးတွေ เอองาမျိုးကဖြစ်လာတဲ့ဘုရားငါတို့ကဲ့သို့သောအမျိုးဆက်တဲ့ပုဂ္ဂိုလ်တွေတော့ယာရုကြီးကြီးမပေးရကောင်းလားအမျိုးမတူတဲ့ပုဂ္ဂိုလ်တွေယာရုကြီးကြီးပေးတယ်ဆိုပြီးတော့မကျေမနပ်ဖြစ်လို့ဒေဝတာကအဲ့ဒါဘုရားကိုရောမြတ်ကိုအချိန်ချင်းလှုပ်ချန်တာအဲ့ဒါတွေကအဲ့ဒါဒေဝတာရဲ့လှုပ်ချန်မှုမှာအခြေခံကြောင်းရင်းနေတို့တော့ယာရုမပေးဘူးပါ ဆွေမတော်မျိုးမတော်တွေယာရုကြီးကြီးပေးရမလားအဲ့ဒါလို့တွေးတာအဲ့ဒါဒေဝတာတွေးတာကခစ်တွေးဖြစ်သွားเนาะခေကာလတွေးတွေးတာညဇံမြတ်ကိုရောမြတ်ကတော့ဘာနဲ့ကြည့်ပေးလဲဆိုဝိဇ္ဇာရှုတော့နေစရဏရှုတော့ငါကြည့်ပေးတာညာရီသာလောဟိတဆိုတဲ့ဆွေမျိုးတော်ရမတော်ရအမျိုးစမြတ်ထာမမြတ်ထာဒါတွေကိုမြတ်စွာဘုရားကကိုယ်ပယ်မြစ်ပြီးတော့ အကျင့်ကောင်းတဲ့အသိဉာဏ်ရှိတယ်ဆိုရင်တဲ့ဘာဖြစ်လဲယာရုရတယ်ဒါဧကသဘကနှစ်ပါးခန့်အပ်တဲ့ပွဲတဘောတည်းလာပြီးနေ့ကဩဝါဒပါတိဘောတရားကိုနားလိုက်ရင်ပြိဿဒါပြန်တွေ့ပြီးတော့ခုဒီကနေ့ဘုန်းကြီးတို့ပြောနေတာကတော့ညေကောင်မောင်နှမအားလုံးဘလောက်လဲအော်9ယောက်စလုံးသာသနာတော်ဝင်ရောက်ကြတာဒါဟာအံ့ဩစရာကောင်းတာ ဝေင္ကာဒပုဏ္ဏကြီးတဲ့မိစ္ဆာဒိဋ္ဌိဖြစ်နေဘဝဒီလိုပဲပြီးသွားအမေယူပ္ပတ္တာရီပုံနှိမ်မကြီးလည်းပဲမိစ္ဆာဒိဋ္ဌိပဲနောက်တော့သားတော်ကြီးကအကြီးဆုံးသားကြီးကပရိနိဗ္ဗာန်ပြုကံဤအမေဂျေဇုဆပ်ပြောင်းမယ်ဆိုပြီးတော့သူငယ်ငယ်ကမိုးဖွားခဲ့တဲ့အခန်းနဲ့ပြန်ဝင်ပြီးတော့အမေကိုတရားဟောလို့ပရိနိဗ္ဗာန်ပြုလို့လူအချိန်မှအမေသောတာပတိမဲ့ဖို့ကိုဟုတ်လားရသွား သရသရရဲ့မိသားစုကိုကြည်လဲလို့ချင်းသာသမီ9ယောက်စလုံးကနေရာတိကဓမ္မကိုငငယ်တဲ့ကသိကြပြီးတော့မိဘနှစ်ပါးစလုံးဟာသာသနာတော်နဲ့ဝေးကြတာဓာတ်တူတယ်တူတယ်ဆိုတဲ့ဥစ္စာဟာပြိတ္တကြီးအေးပေါင်းသင်းနေဆက်ဆံနေဆိုတဲ့ဥစ္စာဟာဓာတ်တူရတူရလာပြီးတော့ပေါင်းကြတာညီကို မောင်နှမခုနှစ်ယောက်တို့အကုန်လုံးတူရသွားပေါင်းတာမေယံဤကသာသနာအလုံးရောက်သွားဘဝတစ်ခုခုမှာသူတို့တည်းတွေဟာညီကောင်မောင်နှမခုနှစ်ယောက်စလုံးကောင်းမှုတဏှိတညွတ်တဲ့ပေါင်းစုပြုခဲ့လို့ဖြစ်နိုင်တယ်လို့ဒါတော့ဘုန်းကြီးတို့ခပ်မှန်းပြောတာဧကတောကမ္မကတ္တဝါနာပုံညအခိတေအနုတ္တရေ ဧကတောသန္တရိတဝါနာဧကတောဝိနိဝတ္တယံဧကတောကမ္မံကတ္တဝါနာပုံညခိတေနုတ္တရေ
Ega do dandare dawana, ega do wini wadayo. Anodare du machim yala zwado, bonya kide gomu muse, gojeja sebu ya leami gone dure. Ibayamia zwada danaro ma. Ega do de zude de baune. Redaye, this logo sabido majira. Ega do belo badabiam. Azure de Bounde Marigo Pelosu Bounda Zoyen, the Daya, Dila, Saga, Yabina, Ligu, Bounda, Benemio Bound, Lulu Jim Boo Boundi, Jesse, Mabu Boundi, Jesse, Dilegu, Boundi, and that's who Bounde called Lulu Jim Boo Boundi, we met Dilija, Mabound Nanjan, that's who Boundi, Lu, Makona. Unity, solidarity, so that Uzaga, delay who way. Yejenga, deliver the da, the la, saga, penya. No? The da, confidence, yonchi jet, two day. The la, no, karaita, gojendeya, two day. No, saga, renounce, solot, solot, bonjen, two day. Go coming at the Abu Jimbari, did the one do that away. Adro Zibayi Longanego loaded a chainy dega, di dadanaro a day, a chainy imyaji bijayaraha, go longandi, him a loaded a chain go, Palolaya the less of renounce pay, solo layara. Palolai a chain of bin and booze or a ludi kavama amyaibe. Hola. Father, he doesn't know you, Lumuyi, Edre, Jodu, Chamber, Bin and Boo. Hello, Boguri, Miaibe. Era, Ari Boguri, Mabel, Mithibu, Chingo, Bin and Bila. Erali, Meta. Erali, Meta, no? Meta and Dubabji, Malamadi, Chamber Bina, Dillo. Madiwa Mateji, Topadima, Eri Mehomba. Madiva, Mateji, Jamiago, Dagabina, Doma, Bonito, Jerome, Hopi, that cheap. Madiva, Matega, Sacha, Mahu, Mahu, Nile, Sacha, Manele, Sacha, Nyale, Sacha, Ayonde, Eyaga, Tarane, Karesa, Ogan, Sacha, Nyale, Sacha, Goro, Diato, Mahu, Sachani, Mahu, Mahu, Zoro. No, no, do the way, Yana, Jeep, be the way they have got your daughter, Shembia, the Boo Ching or Yavala, we let them a lamb. No? And I came up in and woo, so that book or the book a chain be nine yet la. They bought down chain of bean and woo, so look chain, chain of bean and loom, but they woo, Eddie look on Nilo Yamala, and if you jar at the needed twelve. And I now renounce the son lord days to the Osaka, busy Osago, son lord chinga, the long mahogu, tenet. Mansolo Boga, Bo Yiji the Lelusra, Dick, no? Go Bawa, go the Yau Gong, load it, loaned it, a loady a dread, Tare a chain ego, Durva a dread, Sonoa. Namina go, can I go yet? That time, Moody go Balo, let Sonoa. Adding the jet, Sonoboa, get so mad. Dagaji Ananda main daughter. Shanana Zagana Gonsa, era. Erejao, Alumi, no? The da, Babil, young chile, the la, a chain, Navira, Sagaga, son of chain, Pena, no, Nale, who the cuckoo shire, a thief the cuckoo ship. A thief the cuckoo got up, Valelo, Soji, Josari, Miajire got the loma. But the lello, Soloji, no, a nes only pure marble. Nari, a merry bobby, so she, Jenny, oh, maybe. That woman, a decent at the coup. Mabo, a mabody, pa ole, that community sent at the coup. Ari, ma'am, but you don't blanch it, bandit didn't have it. Divine or oh, mom, you're blessed in it, do the jet. Eh, my sister, Erilo, my lady, Buen of Babila, Piari, oh, no? Dalek community sent out the coup. Communes will be the last suja,
Subonimadu. Nabo, a mebo, she didn't yama. Bari su whip. Ah, Jogari go to a produce look. Pane Bwemi, Sura, Eri Senta Mark, the community Senta Be, Duleve. Piari, Badoni, La Sura, Breda, Siwari, Tolu Be, no? Era Babe, at this Sura, Erelo di Maneu. Degane Lugiri, your Lungeri, your Suizia, Shani Jara. Benia Subido, Babioa, and Gomley. But sooner I am come like commune love through Lysha. Oh, the way love she did. Oh, Contoro lady, Labez and Nagar Labez and my time, be the zoo, be the change the way. Yoso Nija. Erilo Lurigo, Dima Labido, Sulaido, Gulu Diabama Labido, Sulaido. Bema Labido, Sulane, do the less or ye, Piega Chendare, eh? Man, young lady, ma. Man, young lady, ma. Biari, la su de lo ve. Nebango, jau, madua, dauma. Say ye, de da ya li, hala. Mendel retreat, sora. Toro, ye chi, lurema, da yabu. Say, de da ya, hala. Era jau, breda ye, adisora. Era la di, manem. Why don't they ever jump by the lens or ye? And then soon, or dava way. Palady, Buen, or Biari, Sudalo, Besik on the long on Shire, Luri Lansu. Sek on the long on Machire, Luri Lesu, Sula, and Sek on the long on Machire, Lule, Totan Kongwai, Veda, Nenan or Jujizum of Uya, Hola. Era Benya Sura Breda, Era Loga Sabido, Bonido, Drepa, understand Bo, Era Liha. Era Leje, Eche Legu Yadavi, the Radila, Saga, Benya, Supansura, Diligu Boma, Poundara. And a Supongi, Chicken Siming, and Diligu. Hola? Unity the Ku, Union the Ku. A Sea Young the Kuya, Chicken Siming, Dilige Poma, Kola, Pound. Ah, Ludayan love bound had it. Diligent, many agent to get bound and call. A diligent than ye, Babil, and they are telling bound up. Ah, the yoga lana yawn, the yoga bamabi, the yoga medica yawn. Diligent, ye need a diluted bounded a bear call. A go low living of baby on the yard, a leisure than many, many day, and a break that ye see what ye tell the loop, ye would have see tell the loop in my bed. No? Era dadu ya du ya bounce re dadu tan tan tanama era miasa pia ho. Era digani kamiga bhema bounce hale soye. Dada bhoma bounce, dila bhoma bounce, bira? Saga bhoma bounce, bira? Alume re jaja damya eri legu ne su paum bira. Adana ye lebe diligene baum. Lumu ye lebe. Diligent, bound up, pay up, beat it, that chicken see me, no constitution. Dying, be ye leve, diligent, very tight. No, any leisure can be poor water, Janice Minnega. Ega dog, gammon, gandawana, bonya, kiddie, no dare. And no dare, do machine yellow, so though. Bonya, kiddie, gumbo music, or jaja, and bureau, lay me, gumbo, do that, rather than I don't mind. Ega dog, the zoo, the bound, eh? Rita is so bound for the baby, no? Ega da da su de da bao ne Kama kutu lunga madam ya de go gata wana Pulu ke ja de dwe chao Ega da da su de da bao ne Bata re da wana Lubi male duru nabi male duru Bhyama bile duru sure Bata ra da kwe ma pyo pyo ji jinli ja gong di pshinwe Ega da da su de da bao ne Winnie, what the young Megan found ye, Biobio Ziga, Amyai Ti, Piamo, ya neighborda, of Janganzi, though. Adoro, some young, you had your damn when Yaya lay down the day.
ဣဒာယေညီကောမောနမခုနှစ်ယောက်နိဗ္ဗာန်ဝင်တာဒူဒူပဲမဟုတ်လားမှန်ပါဗျာထို့ဒါလေးတစ်ခုတော့ရှိတယ်အကိုကြီးသာရိပုတ်အစောဆုံးဘုရားသာသနာရောက်ပြီးတော့မှသူအောက်ကညီအကြီးနှစ်ယောက်ဥပသေနနဲ့စုံဒခေါ်ပြီးတော့ရှင်ပြုရဟန်းပြုပေး ညီတွင်လေးအငယ်ဆုံးတဲ့ဇေဝတဟာ6နှစ်9နှစ်သားအိမ်မှာကျန်ရစ်တယ်အဲ့ဒါအငယ်ဆုံးလေးမို့လို့ဆိုပြီးတော့ခေါ်ပြီးတော့ရှင်ပြုမပေးသေးပဲနဲ့ဒီတိုင်းထားတာသို့တော်လည်းပဲသံဃာတော်တွေကိုအလုံးပြောထားတယ်လျှောက်ထားတယ်ရှင်သာရိပုတ္တရှင်ဘုရားတို့တပည့်တော်ရဲ့ညီလေးအငယ်ဆုံးဇေဝတ6နှစ်9နှစ်အိမ်မှာကျန်ရစ်တယ်ဘုရားမိဘနှစ်ပါးဟာမိစ္ဆာဒိဋ္ဌိတွေပါ အဲ့ဒါကြောင့်မိဘနှစ်ပါးခွင့်ပန်ဖို့မလိုဘူးတဲ့မိစ္ဆာဒိဋ္ဌိမိဘတို့ထံခွင့်ပန်ရင်နေရန်ဒီကဗုဒ္ဓသာသနာရောက်လာဖို့မဖြစ်နိုင်တပည့်တော်ကဟာအကိုအကြီးဆုံးဆိုတော့အဖအရာမှာတိပါတယ်တပည့်တော်ဖွင့်ပြပါတယ်ညီတွေးလေးရောက်လာတဲ့အခါမှာဘယ်အရာကဘယ်ယဟန်းမစောတပည့်တော်ညီလေးကိုရှင်ယဟန်းပြုတ်ပေးလိုက်ကြပါငါကတော့အားလုံးကိုပန်ချထားတယ် နောက်တော့မင်္ဂလာဆောင်ကနေထွက်ပြေးသွားပြီးတော့ဟလာတော်ကြောင်းမှာရဟန်းရှင်ပြုတာပဲမင်္ဂလာဆောင်ကနေထွက်သွားဆိုတာလေးလဲစိတ်ဝင်စားဖို့တော့ကောင်းတယ်အဲခန္ဓာနှစ်သားကိုအိန္ဒိယထုံးစံအဲ့ဒါအမျိုးသမီးတယောက်နဲ့လက်ထပ်တာလက်ထပ်တော့ဘိသေးစရာကစုတွေပေးလိုက်တာတခန္ဓာနာတခန္ဓာနာစုပေးတာသရုပ်သမီးခန္ဓာနှစ်သမီးလေးကိုပေးလိုက်တဲ့စုက တဝအေကြီးကဝိယဝသတကံဇီဝီဟောတုမင်းအဖွားလို့အသက်တရာရှေးပါစေစုပေးတာအဖွားလည်းမင်္ဂလာဆောင်တဲ့အနာထိုင်နေတဲ့သရုပ်သမီးနာမှာအဲ့တော့မောင်ရေဝဒခန္ဓာနှစ်သားကကြည့်တယ်ဩငါဇနီးကိုသူအဖွားလို့အသက်တရာရှေးပါစေလို့စုပေးတယ် သူအဖွားဘယ်လိုလဲလို့ဆိုကြည့်လိုက်တော့အဖွားကဒူးကောင်းနှစ်ခုကြာကောင်းလေးရှိုးပြီးတော့ထိုင်တယ်သူအဖွားလို့ဖြစ်စရုံးတော်ကြီးတမာသီးပေါ့စပင်ကတအားယူစုထုံလိုက်မှစရုံးလေးကတမာသီးလောက်ရတယ်စပင်နဲ့အကုန်လုံးပြတ်တာကျွတ်ထွက်တော့အဖွားရဲ့အဲ့ဒါပန်းကြည့်လိုက်တော့လေဘူးသီးနုနုနေလန့်ထားသလိုဖြစ် အဲ့ဒါသွားတယ်ကြည်ပြန်တော့လေအောက်သွားတွေကမရှိတော့မေးကြီးကအထက်ခွင်းပြီးတော့ဝင်းနေတာ။အော်ငါမိမအသက်တရာရှည်ရင်ဒီလိုဖြစ်မှာတော်ပြီတော်ပြီဒီလိုမိမမျိုးကိုရေကမပေါင်းတာကောင်းတယ်။ဆင်းပြေတဲ့သူတို့သာဝေကနော်။မောင်ကြီးကျော်တို့ပြီးတော့စောစောအဲ့လိုစိတ်မျိုးမရှိခဲ့ဘူး။ကူတော့တည်းတည်းရှိပြီတည်းတည်းကြီးရတာ။အဲ့လိုဖြစ်တာ အဲ့ဒါနဲ့မင်္ဂလာဆောင်စုပေးနော်ဘိသိစရာရဲ့စုပေးတာဟာကိုရင်ဇေဝရကိုဘာလို့လဲတော့တော်တဲ့ပိုးထားတဲ့ဒူတူပဲပြီးပြီးကွာတဲ့ဒီမင်္ဂလာပွဲပြီးရင်တော့ငါပြေးမယ်ဆိုပြီးတော့လမ်းခုလာထွက်ပြေးပြီးတော့ကြောင့်ရဟန်းဝင်တာကိုရင်ဝင်တာခုနှစ်နှစ်သားမြို့မလာတော့ဘူးရှားတော့မှာပဲနေတယ်အဲ့ဒါရှင်သာရိပုတ္တရာကိုယ်တိုင်ခေါ်ပြီးတော့ရှင်ယဟန်ပြုတ်ပေးရတာကဥပသေနရဲ့စုံဒာ ဇေဝရကတော့မင်္ဂလာဆောင်ကနေအဲ့လိုထွက်သွားနိခမိဇာတယအဲ့ဒါလိုရအဲ့တော့နှမ3ယောက်ကိုတော့ရှင်သာရိပုတ္တရာကကိုယ်တိုင်မေခေါ်ပြီးတော့ကြောင်းခေါ်ပြီးတော့အဲ့ဒါကနမတို့ဆိုပြီးတော့သူရရှိတဲ့တရားဟောပြောပြသဆုံးမှပြီးတော့မိရိတော်ဂေါရမီအပ်ပြီးတော့အဲ့ဒီမှာယဟန်ဝဲပေးတာနှမ3ယောက်တပြိုင်တည်းတည်းယဟန်ဖြစ်ကြတယ် သောသာသမီ9ယောက်စလုံးတဲ့ညီကောင်မောင်နှမ9ယောက်စလုံးသာသနာကိုအကုန်လုံးဝင်နိဗ္ဗာန်ကိုတပေါင်းတည်းဝင်သွားကြတာလေးကိုဘုန်းကြီးကကြည်လို့ပြီးတော့ဩဘဝတစ်ခုခုမှာကောင်းမှုကိုပါလေလေးချက်ကြီးတပေါင်းဒီပြုခဲ့ကြလို့ဖြစ်မယ်လို့ဒီလိုတွေးပြီးတော့ညီညွတ်မှုဒါနည်းနည်းဘုန်းကြီးတို့ဒီကနေ့ကံမြတ်မှာဖြန့်ချိပါတယ်เนาะအေး ဒီတော့ခொနှစ်ယောက်စလုံးသာသနာတော်ကိုရောက်ကြတယ်ဆိုတာသိလိုက်တော့ဟိုအမေတော့သိပြီးသွားတယ်အဖေပဲလို့လဲဆိုတော့အဖေတော့ဒီတိုင်းပဲတဲ့ဘဝခကြီးဟာပရိသတ်ကြီးဗုဒ္ဓသာသနာတော်တွေကိုဝင်မလာနိုင်ခဲ့ဘူးအဲ့တော့
Salaya, Ubasalaya, Didubasalaya, Nima Dongyang had the boundy Shinari Buddha Tama, Shinari Buddha Somane, Yaham Chichar. And Ali Leve Boido, Jinuluba. Egada the Zude the boundy. Bandare Dawana, Dandra Male Jinli. Egada the Zude the boundy. Gamma Great Dawana, Gudo Ganegol and Puja beat up. Egada the Zude the boundy. Winnie, what do you make a pony? Biobio Ziga. A miai deep shamo ya nebuda on Jangan Zido. A dodo sam yang yue jodan winyaya leg on the day. Raina ye digane boida biomaga uba sala babale. Sala go biobia bibi digane uba sala. Now the boya yen di duba sala so ye. Nama doya agong long atong badi de bibi zong doma ba. Era nadi nada do doma long ne. Jawen sero boya jiga. Era du she she de yogi amyo dami de. Jawen sero ga she de de go yogi mari thata bido duga era ora wadana par. Era kana kana le me de. Eri gomari go kana kana le okai ne duga. Dega le she se lau jibi. Bana yoga le she de kadale. แล้วไอ้ชื่อนี้ใช่ๆชูพี่รอฮอดเยอะดีแหละไอ้กระมาดิโซจ้าซะมาองค์ก็เลยงาอนาอยู่จนลุโซพี่รอเปลี่ยนบอกก็เลยเยลิตอกหน้านี่เอากลิ้มมาดิก็อาชีพอย่ามานี่หลุได้หลุมาพี่บาจังออจ้าแหละเอ้อจ้าจิอาชีพแม่น่ะชื่ออ๋อตรอหมอพี่ทอดบ่ยาเอ้อพี่รอบาเปล่าเลยเอ้เฮ้เนนโนเมียนน่ะลีดิจี้ขอมางาหมอพี่ดาฮะเจ้าไว้สรบอกว่า ဘုန်းကြီးတွေတော့မပြောရဲပါဘူးညာအဲ့ဒါကြောင့်ဆိုတော့ကအဲ့ဒီသူ့အဖွဲကယောဂီတွေကိုမဲတယ်ဟေးယောဘာလာလဲစာလာနောက်ဘာလာသေးလဲဥပစာလာနောက်ဘာလာသေးလဲသီသူပစာလာနောက်ဘာလာသေးလဲဘာမှမလာတော့ဘူးတဲ့ဇောဝဲရဲ့ဂျုတ်ကိုဘုန်းကြီးကမှတ်တာဘာမှမလာတော့ဘူးတဲ့ဆိုတော့ဇောရဲ့ပြလင်မောင်ကထပ်ပြီးဟေးဇေယျကလေးပါလိမလာဘူးလား ကြောက်ပဲဆိုတော့ပကြီးတော့ဘကိုးချက်ဝိုင်းပွဲမှာနေ့တရာပွဲကစပြီးတော့ဟဟလာဘုန်းကြီးတို့ဆိုတော့ကြီးနဲ့ဆောင်ရတာခါလေကြောက်ဝဲဆိုတော့ရေရှိကဘုန်းကြီးတို့တက်ခေါ်တယ်ခါလေအနည်းစကန်းဆိုတော့ရှိကပုံမှန်အပြည့်တော့အနည်းစကန်းဆိုတော့ရှိရပါကြောက်ဝဲဆိုတော့ရေရှိကခေါ်တာတခါတခါလောက်ပါပဲမရှိလို့တက်ခေါ်ပေးရတယ်အဲ့ဒါတနာကြီးလေးကြောလာပြီဆိုလို့ချင်းဘလင်နောင်နာသူကစောင့်နေတယ် ဟေ့ဂဲရချွားတယ်အဲ့ပလင်ဘွားကိုတော့အဲ့လေးရှင်းပါလေမြန်မြန်ဆေးအောင်ဂဲရချွားတယ်ကြီးစရာပြောတာပါတကယ်တော့မကြပါဘူးဆရာကတော့အကြည့်ပြောတယ်ကြားရင်ဘုရားအတင်းဖြတ်တတ်ပြီးဆေးရတယ်ကိုတော့အဲ့ဒီလိုဆိုတော့ဘုရားကြီးတွေပလင်ပေါ်မှာလည်းမရှိတော့ဘူးเนาะမြင်းမြင်းမြင်းမျက်စိအောင်မှာလည်းပဲတဘာမှမရှိတော့ဘူးဒီလိုပြစ်ကုန်တယ်လွန်စရာတော့လည်းတော့ကောင်းတယ်ပေါ့ဗျာเนาะ ကိုတော့ကိုပဲပလင်ပေါ်ပြည့်စမစေးရဘူးအဲ့ဒီဆိုတော့ဒီတင်ထားပေးခဲ့တာကောင်းပါပြီအခုပါလာလေအဲဥပစာလာတဲ့နော်အဲ့ဒါကြောက်ဆိုတော့ပြောတာမှတ်ရလို့ဥပစာလာဟိုဆရာအေးဇေယျကလေးပါလေးလာသေးလားလို့ပေးတယ်ဇာလေးတွေပါလာလေဥပစာလာနော်စာကြီးပဲလာတယ် ศาลาเยឧបศาลาเยติตุปศาลาก็มีอันนี้ติตุปศาลาฮะตริพุทธะมเถรีอโกจีเยสงฆ์มาเนยะหันภิยะหันธรรมจีภิไปแล้ววิสสะ3บาวิสสะ3บายัดไปได้จ้องโกตุอุฑันจู้ได้แท้มาแท้ไปแล้วจู้ท่าราชื่อได้ตถาหันวัสสนันทุฏฐวะวิหะไรนาตะเนระตะ ဒေသဝိဇ္ဇအနုပ္ပတ္တဂတံဗုဒ္ဓသာသာသနံလို့သူကိုယ်ရင်ကျူးတဲ့ဝမ်းမြဝမ်းသာကျူးတဲ့ဥဒ္ဒံဒါသာတော်ဘုရားရှင်ကိုယ်တော်မြတ်ရဲ့ဝဆန္ဒံစကားကိုအဟံငါသည်သုတ္တဝါနာဉာဏ်ပြီးတဲ့အတွက်ကြောင့်သာသနေသာသနာတော်မှာရတံဝိလျောနှိမ့်ချိုက်ပြောပိုက်စွာဒ
ကာလေယပါသာသနေသာသနာတော်၌ရတ္တမွေလျောနေချေပြောပိုင်းစွာနဲ့ဝိဟရေနိနိခေယရာဘဘဲလို့နိနိခေယရာဘဲလို့အိမဥဒနာဤကဲ့သို့သောဥဒံကိုဥဒနေသိကောင်းစွာမသွဲကျွင်းနာမူခဲ့ကြလေသတည်း Dadaha wasana thodawa wiharain dadane rada Shaliri Dadane rada Dadane dadana donai Rada mulyon ni chai bio baiswa Wiharain ni kebabire Tathidami zamyene binyadate yochore osapore dadanaro yaula biro belo nidale Vyo vyo bhava dunigera aung aung ii nini nyunyu Yang lu tuye makanglo aung biro nigera myom ho bhure no Era lina dupyo bhare vya Viharay dadani radha Dadani dadana roma radam William Nichai Biovai Swane We hare ngani kaya vilo Ima udana ike dodo udango udane di gongzo amadwe chuyena muke shale tati Deitho wisa nubada gadam bhuta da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 m Deitho weza, weza thumba dhoko lebe anupata sen yau khe bibi le Tu yau thare ane thaka bere yau bibi le Weza thumba bobe ni wata notri benye le ya bida Deva seko benye ngole ya tha bibi Adwa khaya benye ya lo ya namaji le bhi bibi weza benapa Deitho weza nubada Weza dho bhago ya bibi Era jokadam bhouda dadadanam Bhouda dadadanam bhouda dadani Abwashibya ghoh ingarine Sonlinza didong phansin Tare dibhyachin dadanadoma Taraniyam bhuvan kisa manamyago Mimayangadhi kadam bhululo bibi Bhona dadanama lupoya kisa manamya Belorele Kadang Kadang lo biore Biu bibi Bhona dadanama du biu ame kisa re Kong lo tuote bamba bamarele Lo bibi Shalere lo bibla Eh sajaranda maungvevu Eh nishoka angeranda maungvevu Nyanjwe no lo siyari Eh, daliga lehala, but there's a hint there. Nenele dogo la bido, oh, ubasalaga. Ah, bida, bello, elo le dea. Throop your daughter. Losiari do, lo bibi de. Tengene laya, najani de, breda, bade, losiari, dadana ma. Lo dome, guma za, rome, si de, de, bibi, so de, zagalong, ubiobo, jaji, sama le umetene, no? Eh, boyu le loa rome, si de, da, eh. Era dalih ni, tapi biro, the tip you ini berita Indonesia kau ni, nalom ni. Dadah wasanang tu dawa dadah dobya singkurumya ya wasanang sekarang tu dawa najana ya re dua jam. Bawa dadah ni amosibya kau ingarine soalnya tu di dalam panzine di bya sing dadah naroma. Rada mulyan ni cai biawai swane. Viharainenekevi Deitho weza nubada gadam bhouda dadadanam Deitho weza bhoveni wada nudri benyen Dibhaseku benyen adwakya benyen sore benyen Thumba weza thumba didayago Anubada sirasai yashi yashi bibi pshita dwejao Bhouda dadani amvashibya goyengarine Saunisa didhavne didadana roma Karaniyam bhuva kisa manamyako mingadhi Kadam bhulolo bibi Kadam bhabhyole Bhulolo sangyuelo adhulo bibi
Ima udana I udango anda wani anda wangko do jirema udane di gongza mata ju yin yue ne ke shale tati Nane khen ta wati miyo ma so so ji son khan wen son bong be bi da da be go se Nada dengan bakong ten bira tapi kalle luai. Oh diwa wiharaya anda wana izo kahit doa inyang rata meruka mule ni diri pali madama. Nane sosa songkan sosa tapi se bira ni tak ni boya aduai. Anda wanda outego wentuari ni tak No, serajiri, bata biantara, nitya serajiri. Pali doro diwa wiharaya, niya kadoa nire. Dabi men tan sura selamuni par. Pelo dana shenshen nidlen sura brida ludu apang apho brida. Oh, jinyolu, laja, puja, nyoja, duja, sonja, duja, danya. Tegargama akolongo, shang biro. Abang abah, tejau mah masih pun niraha, datang dan sini nirare, dan nita nirekor, no? Abang ini nijen berita je, datang dan sini pilih nama pilih nama tuji popya, segari ka biara nirama mau be, salagri ka hi bali jadi le, dulu sal, be datang dan sini dulu be ya, no? Hello hello sihir, era jauh abang ini kembali dia uteh nira kongsong me. Hala, era ubasala ka zirwan jangda nilo mabshibhu de lude ka diya vidi yao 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 la yate ka zakari yuyu la jangla la pyo pyo dwara kankwa la bhi ejate ka tathini jangla pure lude ra matuira kaunne so bhiro so yi sonsan bhiro anda wan dore trep dwara lua pao ten kene edwe jang babile tan shena go kaya uwe ka kha Nadengan anda orang dah yau dah, tapi ni kiri mati ni di dalam lekian, tapi ni kiri time biru, tapi kiri bina cha, sejuta data. Nadi di cehi, nane guna isenai lauka sa biru halu kamban bo, niya guna isenai lau tipo, ni dawai lau. Air ke cehi niya kala nama di doji mimi lau masine, moji di dah jual maju masine, ye memiu masine. Oh, cari di dalam labirin mana saya bazi ini. Ngapina cari tetapi kali luna lujau ni cuma dua bazi ini. Sari, erari balu le dayatan. Tangga ka kholaje nula bazi, banyak kholaje nula bazi. Eri buba kerana buba kisari akong biu biro tu balu dale lu selu cijen. Sedan sih ang luka. Beda ji balu mana? Saida Viveka, hala? Saida Viveka, gana dhinga nikan, Saida dhinga nikan, aramana dhinga nikan, wino de de de. Saida Viveka lo sore, tamadhi di, saye abaudin pide ayam ngava go, peplai. Ero ayam mamiyaro re adwejaan, ta ayam de pide adwejaan, mreidayi, ta saite pidoare lo, leguza mapa. Ayam lepje deh dua. Tak ayam deh lo soya mah di ni ya. Tak ayam ngah balai lo soye. Pelatam apa wenzame. Yang nama ji dua deh ayam ngah si uzwa dengan tak ayam si balai. Bamiale. Dengan tak saudara sebenarnya mah cipta dalamnya si deh kanda. Eri deh si deh jauh nena gonglongo bako. Dengkata, no? Kanele berbiaya de, sinele biaya de, udunele biaya de, haranele biaya de, awi zaman agano ne disau, kansi udu haranele de. Eri lo biaya biaya biaya, sangsau yare, dabosi de, ya udu dango dengkata ko. Erin dengan dago sayi biru, nama dana nyangga ni biru, nulama nyang songde ti de cibiru nira,
ကတအာယုံတစ်ခုတည်းပဲအဲ့တော့သင်္ကတစိုက်ကြည့်တော့ဘာတွေ့လဲဆိုတော့လက္ခဏာ၃ပါးလက္ခဏာ၃ပါးဤနိမဏိဘိကဝေသင်္ကတသာသင်္ကတလက္ခဏာဤဥပ္ပါဒောပညာယတိဝါယောပညာယတိထိတသအညတတံပညာယတိ ยะหันโตติงกตะเตยมะลักขณะ3မျိုးရှိတယ်တဲ့ဥပ္ပါဒယဝယယဉ္ညထတယပရိသတ်ကြီးပြောကြည့်ပါဥပ္ပါဒဝယယဉ္ညထတအဲ့ဒါပါလက္ခဏာသင်္ကတလက္ခဏာသင်္ကတတရားမှာဥပ္ပါဒောတဲ့ဖြစ်လာပြန်ပြီဝယောဘာဖြစ်လဲပြောက်သွားပြန်ပြီ အဲ့ဒီနှစ်ခုကြာမှာထီဆိုပြီးတော့ခဏကလေးရက်တန့်မှုလေးရှိတယ်ဒီနှစ်ခုကြာမှာထီဆိုပြီးတော့ခဏလေးပါကြည့်လဲရက်တန့်ဟာခဏလေးပဲရက်တယ်အကြာကြီးရက်လို့ရတယ်အကြာကြီးရက်မရတဲ့အတွက်ကြောင့်ခဏလေးမြတ်ရက်ပြီးရင်သူပျောက်သွားတယ်ပြက်သွားတယ်ဟုတ်လားအဲ့ဒါကိုခေါ်တာအညတ်ထတ္တာခေါ်ကြည့်လိုက်အေး ထေတ္တသာယတိ၍နေသတိသင်္ကတတယမအညတ္တံယတ္တိအတိုင်းမနေဘဲနဲ့ပြောင်းပြီးတော့ပျောက်သွားတဲ့အညတ္တတသဘောလည်းပဲအဋ္ဌိရှိတယ်ဥပ္ပါဒဖြစ်ပေါ်လာခြင်းအညတ္တတပြောင်းသွားခြင်းပြီးတော့မှဝယပျောက်သွားခြင်းပြန်ပြောအောင်ဥပ္ပါဒဖြစ်လာခြင်း ပြီးတော့အညတတပြောင်းသွားတယ်ဝရအော်ဖြစ်တယ်ပြောင်းတယ်ပျောက်သွားပြီပျောက်သွားပြီနောက်တစ်ခါပြန်ဖြစ်ပြီးတော့ပြောင်းသွားပြန်ပြီပျောက်သွားပြန်အဲ့ဒီလိုဝိပဿနာဉာဏ်စေတံဆုံးအောင်သင်္ကတယုံနံကိုကြီးပြီးတော့နေတာအနုလောမဉာဏ်တို့ရောက်ပြီးဆိုတဲ့အခါလေးကြာရောပြိတ္တယနောင်တကနေအရဟတ္တဖို့စိတ်ဝင်လာတယ်တဲ့ဘာဝင်လား ရတ္တဘုဆိတ်ဆိုတဲ့လောကုတ္တရာစိတ်ဒီသင်္ကတယုံနံကိုမကြည့်ဘူးသူကအသင်္ကတလောကုတ္တရာနိဗ္ဗာန်ကိုကြည့်တယ်လောကုတ္တရာဆိုတဲ့နိဗ္ဗာန်တရားပေါ်မှာလောကုတ္တရာဖြစ်နေတဲ့ရတ္တဘုဆိတ်ကိုတင်ပြီးတော့ကြည့်နေတော့ဟိုးနိဗ္ဗာန်ကဖြစ်လာတာလည်းပဲမဟုတ်ဘူးပြောင်းသွားတာလည်းမရှိဘူးပျောက်သွားတာလည်းမရှိဘူးနိဗ္ဗာန်မှာဥပါဒါလည်းမရှိဘူးအညာထတ္တလည်းမရှိဘူးဝရလည်းမရှိဘူ
Megari diisi biro nyeng ni de taboli. Tadi lekana nibanang nyeng chanda lekana jira nibang. Esodi rata pichin piao nyeng. Eri tunggu balon ni de dweja. Pajang jang ma mayuwe siare di taboli de nibang o basi neji. Rata basi neji biro nirora. Erago koro palatama ba wenzare. Hola? Change the bankia dama, mane gona yan in yaguna yi, subazo. Eri change young Ludia shows home Eri Jarema. Yaguna ilau jod, Diana lade ludeve pianya. New alebe de garbe bo. Eri doma doji de gatama baga tabido. Ubasala ha jump pianma. Any low, Palatama Bane, Ninere, Chema. Never ye, and Yain Dago, Radabo saying that Swambido, you like the low bear. Nalona Rema, and Yain Daga, Jacata, the Golon, Sosoga, Bengada, the other year. Nate said it, then me, Agolomba Ville. Yain, Bido, Yain, Lord. No? Bengada, Obada, ye, Inyata, ye, Wayaja, Didonga, Nate said. Obada waya badi bilena dina dokam. Obada waya dobi nise yu nire dwejo di dengata de yama basile toka. Homa adengata ni bangado nying lule nire bajo nyomale majuibu biro nying le nying chane. Hola. Elo nying chan biro nying nire ya wutu ma duka api. Eri nying daga nalunga yekara de golo e sing bi nying biro nirora. Tago bako
ဟုတ်လားသမာဘဝင်စားတာအချိန်ကြိုက်တယ်လို့သတ်မှတ်သို့တော့ခုနှစ်ရက်တည်းတော့မပူကြဘူးအဲ့ဒီလိုဘလားသမာဘဝင်စားပြီးတော့နေပြီဆိုရင်အရဟတ္တဘုရားစိတ်နဲ့တွဲ၍ဖြစ်လာတဲ့သမာဓိဟာသမာဓိတကသမာဓိထဲမှာအမြင့်ဆုံးသမာဓိပဲအဲ့ဒီအရဟတ္တဘုရားရှင်သောသမာဓိကိုမိုးကျအချက်တရားလောက်ကတည်နေပြည့်နေလေပဲဒီသမာဓိမပြည့်ဘူးတဲ့ပြိဿာကြီးဟုတ်လား ဟုတ်လားအေးတော်ကြီးတော့ခန္ဓာကိုယ်နေညဆိုတဲ့ဟဲ့လားကိုယ်နေညတပါးရှိတယ်ဘာကိုယ်နေညလဲခန္ဓာမပါရင်ကိုယ်နေညပဲအဲ့တော့လွန်တီးကောင်တောကြီးထဲမှာတောအုပ်ကြီးအလဲကောင်သွားကွင်းမြင်းကြီးတစ်ခုသစ်ပင်မရှိဘူးမြက်ခင်းလေးပဲရှိတယ်အဲ့ဒီအလဲကောင်လေးမှာဘုလိုပဲဘလားသမဘဝင်စားပြီးတော့ထိုင်းနေတာကိုယ်နေညဟောအင်ညာသီးကိုယ်နေညမဟုတ် အဲ့ဒါတိုင်လို့နေနေတော့ဟာသခိုးတွေတပြတွေရွာတရွာကိုတိုက်ခဲလူရဲ့ဖြစ်စီးပြီးတော့အထုပ်တွေအသေးတွေထမ်းပြီးတော့ဒိုးတွေဝင်လာဟာတော့အလေကောင်ရောက်တော့ဒီနေရာလေးကွက်လက်ကလေးဟိမြက်ခင်းလေးနဲ့ကောင်းတယ်ကောင်းငယ်ကလာရောင်လေးလည်းပဲခမ်းမိမိရှိတယ်ကွာခဏအထုပ်တွေချပြီးတော့တို့အေးကြောင်ဆိုပြီးတော့သခိုးတွေဟာဟောဒီကွက်လက်ကလေးအလေကောင်သင်္ကုတ်ကြီးကွာဆိုပြီးတော့လူတယောက်က အခုတယောက်ကသင်္ကုတ်ကြီးဆိုပြီးတော့တခါတည်းအထုပ်ကြီးကိုဘုန်းဆိုပြစ်ချရတယ်ရှင်ကိုနေညခေါင်းပေါ်အထုပ်ကြီးကြောက်နောက်တယောက်ကပြစ်ချနောက်တယောက်ကပြစ်ချနဲနဲနုံနုံအထုပ်တွေမဟုတ်ဘူးတခါတည်းရှင်ကိုနေညတခုံလုံးအထုပ်တွေပြစ်တယ်အဲ့ဒါပြန်တော်မူသွားလိမ့်မယ်လို့မအောင်မင်းနဲ့ဘာမှမဖြစ်ဘူးပြိတ္တာကြီးရှင်ကိုနေညကလည်းအာယုံမတက်တက်ငါဘလာသမဘာမှထားမယ်ဆုံးဖြတ်တားပြီးတော့ဟိုက
ตะมาปัฏฐะเลยสู่ราก็รัตตโบสิทธิ์ကိုยัดไล่ถ่าပါပဲรัตตโบสิทธิ์ยัดไม่ไล่တော့ဖြစ်မြဲစိတ်ดิဟဲ့ล่ะจาติสิทธิ์นันติสิทธิ์จาติเมียนติสิทธิ์ดาမျိုးတွေပြန်ဖြစ်တာအဲ့ဒါရေဥစ္စာဘာစိတ်ဖြစ်မလဲဆိုရင်ပြိဿခမ်းမကြီးသာမြင်သိစိတ်လဲမဖြစ်နိုင်เนาะจาติสิทธิ์လဲမဖြစ်နိုင်ဘုန်းကြီးထင်တာဘာဖြစ်မလဲထီသိစိတ်အရင်ဖြစ်မဲ့ထင်တယ်ထုတ်ဒီပြီးထားတာဟုတ်ဗျာ
ကိုနေညာမတ္တကြီးလဲပေါ်လဲလာရဟိုဓမြတွေကနှုတ်ပြီးတော့အမလေးတို့အထုတ်သေးတရေရောက်နေတရေ၆တဲ့ဆိုပြီးတော့တကိုးတွေဘယုတ်တို့ကထွက်ပြေးတာအရှင်ကိုနေညာကဟဲ့ငါသဖို့မဟုတ်ပါဘူးကဘုန်းကြီးတစ်ပါးပါဆိုတော့မှဟာဆိုပြီးတော့ဝိုင်းပြီးတော့ကတော့ကြတယ်တောင်းပန်ကြတယ်တပြီးတော့ရှင်မြတ်ထိုင်နေတာမသိလို့အထုတ်တွေနဲ့ပြင်းပြီးတာခွင့်ပါမာတယ်ဘုရားဆိုပြီးတရားဟောတော့တကိုးငါရအိမ်မှာက
ဘုန်းကြီးကတင်းကိုအထင်ခံရတဲ့ဘုန်းကြီးနော်အေးအဲ့ဒါဖလာသမပတ်ရဲ့စွမ်းရည်တွေကိုပြောမယ်ဆိုရင်များများစွာပြောစရာရှိပါတယ်ခိုင်မြဲတဲ့သမာဓိရတ္တဘုန်းနဲ့ရှင်တဲ့သမာဓိကခိုင်လွန်းလို့ပြိဒါကြီးမိုးကျွတ်ချက်တရားပြည့်လေမရွေ့အဲ့ဒါကို ဖလာသမပတ်တိန်ဖလာသမပတ်ကောသမပိစိတ်တော်ဝင်စားတော်မူလျက်အာဒဝနိအာဒဝံကောတောအုပ်ကြီးတဲ့မှာဒီဝဝိဟာရယနေသနေဖို့ရန်အလောငါတဲ့ဒီဝဝိဟာရဒိဗ္ဗေနေသနေဆိုတာရှင်းသွားတယ်ဒီဝဝိဟာရဒါနေသနေခြင်းဖြင့် ရောခမူလေသစ်ပင်ယမာဆာလာဒေရီဆာလာဒီဆာလာမဟုတ်ဘူးဥပ္ပဆာလာဥပ္ပဆာလာဒေရီဘိက္ခုနီဒီပါလေကအဘုဇိတော်တံလင်ခွေပြီးတော်မှာဥဇုကံယမဏိတာယထပ်ပိုင်းကိုပြောင်းမြန်တာပဲတတိယတတိကိုပရိမုခံကမထအယုံတို့ရှေရှုဥပ္ပဒါပိတော်ပြည့်စေပြီးတော်မှာနေသည်ဤကောင်းစွာမသက်တရင်သုံးထိုင်နေတော်မူခဲ့ပါပဲတတိ ကမ္မထာအာယုံရှိရာရှိစုလို့ဆိုတဲ့စကားတမအဖြစ်ကြားရင်ဟောယန္တာကမ္မထာရှုသေးလားလို့မေးဖို့ဖြစ်ပါတယ်အဖြေကပြောပြီးသွားပါပြီရတ္တဖလသမပတ်ကိုမဝင်စားသေးမီရှေဥစွာသင်္ကတလက္ခဏာကိုဝိပဿနာဉာဏ်ဆယ်တန်ဆုံးအောင်ကြည့်တော်မူရပါတယ်
ဥပဒနာညာစေရန်ဆုံးတော်မှာဘာလုပ်လဲရတ္တဘုဇေယောက်လာပြီးတော့နိဗ္ဗာန်ကိုကြည်နေနေတာအဲ့ဒါဟာကာယဝိဝေကနဲ့စေတဝိဝေကဝိဝေကနှစ်ပါးချမ်းသာနှစ်ပါးခံစားပြီးတော့တောကြီးတဲ့နေနေတာမနေ့ကုန်းနိုင်စွန်စားပြီးချိန်လောက်ကနေစားလိုက်တယ်လို့ခမရတယ်ညနေကုန်းနိုင်ရောက်ရောက် ဒီအချိန်လောက်ဆိုရင်တော့ကျောင်းထဲတဲ့လူတွေထိတ်ပြီးသမာပဖြုတ်ပြီးတော့ကျောင်းပြန်မယ်ပေါ့